ကျောင်းစီရီပါနဂရီလီယာချမ်းမာနန်းတက်တော့သီရီနီယောက်တာရှေအရဟံမိတ်စကားကြောင့်ပြူပြေမုံမယခုတော့ကိုယ်ပြောက်ခဲ့ပြီ
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.